Simpu Jumu, Mogovi Badana, Damaida, Prana Naika, Kamatana Sia, Searo Utamatara, Sachaye, Kula, Gozeguni, Yanibai, Simpu Jumu, Mogovi Badana, Damaida, Damayo Jiborin, Hoja Somaro, Muato, Presa the Mobat Tima, Tissa Timi, Tiaro. Yave Maja, Yave Nalundinja. Yajin Godomyaji, Lusandara, the Viatara Mugere, Itamakanda, Yorori, Sia Lubiro, Turu Tundembe, Kandanya, this side of Soma Dodi, Jidurajin Ekama Bandita, Mogo Charo Viaja, Ubanidia Utetaji, this side the Diagube, Jizu Valley. Uzeno di tissa Medium Vede Mondigo. Eat the needed the Nyande Shin also be braced at the Mopane, Aquatia, Ubaji, Jesu Bugere, no? Having tissa these in the Bukua. Eat the Chatibu Yijira, la brace at the Moba Tibu Yijira. Praise the Moba Pipo, Chopo, Nalema, tissa liba pome, no? The Breza the Moba Pipo, Dido, the Chatissa, Dida, la Tamuria tissa, Jam Doka tissa, Pita, Mishimbula. Breza the Moba Sense, Mapia Pini, the Muria tissa, Jam Doka tissa, Pite, Lujuba. He Breza the Moba Piapo, Dima, Dale, Uzenu de Garamari, Mecca tissa, Niora tissa, Jamen, no? Again. Kana Sentani, Uzenu Garamari, the Muria Tissa, Batissa Shit. Doka Tissa Shit. Kana Zingu Kunya Nepchana ye, Chatin Yang at the Chala, Mega Tissa. Mega Tissa Boro, Doka Sepia Dalu, Doka Chokare the boy, the Chala, Niora Tissa. Tavi Uzenu Garamari, a Yiji Zung Pure, the Bresa the Moba Pipo, Chopo, Nalema. Tissa Liva Nyanema Shime, no? Tissa Liva, Liva Mar, Toka Tissa Dalung, by my 990 Lucian, Kokisa Pide, Lupigo Brita, Palito Manabari. Yashin Kuromyajia, Toka Tissa Dalung, by my 990 Messuin, Wal, Mane Ato, Yanni Dodavan, T9 Mane, Yanni Ato, Mane Dodavan, T9 Bade. Tawaka Nyama, Tissa Diana, Tissa Dai Nalong Mani, Tina Jown, Gide, Lupigobrida, Balito, Male, Kurora, Menshide, Upri Panada, Balito, Male, Kuromyajikura, Menshitare, no? Having Tissa Diana, Mukizumua, Nambati Yijirapo. Having the Tissa Diana, Nambati Yijide, so the Prisa the Mobama machine. This saga Mapoya Mapoda Didi Chaja Mapa. The Breza the Moba machine Lindy. This are Liva Poya Maluebu. As a Breza the Moba Zoda, Boko Pissim Biora, Dama Pissim Biora. I mean, Dama said later, Dima Boko that was say don't be no dumb. Boko Pin sweater, Naku Ngausa sweater, Teka Titi, kindly Yere, Tide, Tan, Boa Kude, Boa Pione. At that Twete, you the Tatra deity, the Impiatara, you the Osira deity, so that Mishula she. Edido Uzeno de Garamari, Breza the Moba, a John Jew to Master later, Nyande Shinta you with Teka Titi at Sinchivari. He Breza the Moba Chokbone Theodore, the Tatra deity Simbari. Breza the Moba Chokdare Diaga, not for Mediago, Jesus Bubone Theodore, le Osira deity Simbari. Daja Uzeno Diabadima, the Breza the Mobago. Manabai Jora, Canary Yanni by Malana, the Boguria, the Breza the Fubago, Ye Lele, Shinda Bogule, Shinda Boli, Machine Bogo, a Ponya. Taja was in the Breza the Mobago, Diaba Mayao Machin. Ni Musia, Somara, Uzenu Yami the Law, Jesus Pew be male, Breza the Mobago, Hola, the Eugene Horelus, Somjapa, no? Uzeno de Garamari, the Breza the Mobama, a day down Piso by Jews or Machine Rashi.
နံပါတ်1ကွက်ထဲပါသမျှတရားတွေတခြားလားအတိတ်ကြောင့်တရားလားအတိတ်ကြောင့်တရားပါနံပါတ်2ခန်းထဲမှာရှိသမျှတရားတွေတခြားလားပြစ္ဆုတ်ပံအကျိုးတရားလားပြစ္ဆုတ်ပံအကျိုးတရားနံပါတ်3ခန်းထဲမှာပါသမျှတရားတွေတခြားလားပြစ္ဆုတ်ပံအကြောင်းတရားပြစ္ဆုတ်ပံအကြောင်းပါနံပါတ်4ခန်းထဲမှာပါသမျှတရားတွေတခြားလားအနာကအကျိုးတရားလားအနာကအကျိုးတရားဒါဖြင့်အတိတ်အကြောင်းပြစ္ဆုတ်ပံအကျိုးပြစ္ဆုတ်ပံအကြောင်းအနာကအကျိုးဆိုတာတွေဟာနိယထပုဂ္ဂိုလ်အနေနဲ့ပြောရင်လည်းရတယ်ဓမ္မအနေနဲ့ပြောရင်လည်းရတယ်ဉာဏ်နုတဲ့ပုဂ္ဂိုလ်ကြတော့နိယထဆောင်းပြီးဟောရတယ်ဒါပါလို့ဆိုတော့ကံနဲ့အကျိုးပြီးယုံကြည်တဲ့ကာမတက္ကတဉာဏ်ရဖို့ရာကိုဆောင်းပြီးတော့ဟောပြရတယ်နော်သစ္စာနဲ့လျော်တဲ့ဉာဏ်ရဖို့အရေးကြတော့ဓမ္မဖြစ်စဉ်ဟောရမယ်ဘုရားကိုယ်တော်မြတ်ကြီးကဟောတဲ့နည်းကနှစ်နည်းရှိတယ်နိယထဆောင်းပြီးဟောတဲ့ဒေသနာတော်နိတ္တထတိုက်ရိုက်ဟောတဲ့ဒေသနာတော်နိယထဆိုတာကတော့အထေပြပြီးမင်းအတိတ်ကဘယ်လိုကောင်းမှုကုသိုလ်တွေလုပ်လို့အခုပြစ္ဆုတ်ပံမှာဘယ်လိုအကျိုးတွေပြီးနေတယ်ဆိုပြီးပုဂ္ဂိုလ်အဖြစ်နဲ့အကြောင်းအကျိုးဆက်ပြတယ်နော်အတိတ်ကပြောလာမင်းပြုလုပ်ခဲ့တဲ့အကြောင်းတရားတွေကစင်ကြယ်ခဲ့တဲ့အတွက်မင်းအခုပြစ္ဆုတ်ပံမှာမင်းအကျိုးပြီးပြီးတော့စင်စင်ကြယ်ကြယ်ဖြစ်နေတာသူအကြောင်းသူအကျိုးဆက်ပုံကိုရှင်းလိုက်တော့လေဒါကံနဲ့အကျိုးပြီးကိုအထေပြပြီးတော့ဥမာအားဖြင့်ကွာလူပြည်မှာနန္ဒီယကျောင်းဆောက်တယ်ဟောမသေးခင်နတ်ပြည်မှာဘုံပေါက်တယ်ဟိဘုရားကိုယ်တိုင်ကအမိန့်ရှိတယ်နားလည်းဘယ်နဲ့ကြောင့်ဒီလိုအမိန့်ရှိလဲရှင်မောက္ကလန်ကြီးကလူကနတ်ပြည်သွားဆုံးခံကြတော့မနေ့ကဒီနေရာမှာဘုံဌာနမမြင်ခဲ့ဘူးနောက်နေ့သွားတော့ဒီနေရာမှာဘုံဌာနနဲ့နတ်သမီးတွေနဲ့တွေ့တော့မနေ့ကငါဒီနေရာမှာဒီဘုံဒီဌာနဒီနတ်သမီးတွေမတွေ့ခဲ့ဘူးဒီနေ့ပဲနဲ့ဘုံဌာနနဲ့နတ်သမီးတွေရှိနေပါလားဆိုပြီးတော့အကဲခတ်တော့နတ်သမီးတွေကထွက်လာပြီးအရှင်ဘုရားလူကြီးရဲ့နန္ဒီယပြောလိုက်စမ်းပါနန္ဒီယမသိသေးဘူးဒီမှာကိုယ်ကတော့ပြောလို့လူကြီးရဲ့နန္ဒီယအရှင်ဘုရားတွေ့ရင်အမိတ်ရှိလိုက်စမ်းပါသူ့အတွက်စောင့်နေရပါလေဥပကြီးတို့များဒီလိုများစောင့်နေမလားမသိဘူးမင်းသဘောကျပုံရတယ်ဗျာစဉ်းစားလူမသေးခင်ကဟိုမှာဘုံပေါက်တယ်အဲ့ဒါကံနဲ့အကျိုးပြီးလေကမ္မဝိပါကတ္တဒီမှာကြည့်ပါလားခင်ဗျားတို့ပြစ္ဆုတ်ပံမှာဟုတ်လားရတာတဲ့အကျိုးတရားတွေကနေဟုတ်လားနတ်ပြည်ရောက်ကြောင်းကုသိုလ်ကံတွေကြိုးစားမယ်ဆိုတော့ဒါကာမဘဝပဲမှန်ပါဗျာဟုတ်လားလူပြည်နတ်ပြည်ရောက်ကြောင်းကုသိုလ်ကံတွေကတခြားလားကာမဘဝလားမှန်ပါဗျာသို့တော်သူ့ဘောမှာတဏှာကဥသိထားတဲ့သဘောရှိမရှိရှိပါဗျာကုသိုလ်ကံပြီးမဲ့တဏှာဥသိတဲ့ကံသည်ဝိတ္တကံလို့ခေါ်တယ်ဝိထဲကိုသူအကျိုးမပေးဘူးလားပေးပါလားဒီမှာဝိပါကဝိဆိုတဲ့ဒီမှာဥပပတ္တိဘဝဆိုတာခင်ဗျားတို့ကိုထင်ရှားဖြစ်တယ်အမိဝင်ကောင်းထဲမှာပရိသေတွေ6လခွဲ10လနေတာမဟုတ်ဘူးနတ်သမီးရင်ခွင်ထဲမှာသွားပြီး9နှစ်ဟုတ်လား4 5 6နှစ်သားနတ်သားဖြစ်နတ်သားနတ်သမီးဖြစ်နတ်သမီးပေါ့အဲ့ဒီမှာသွားဖြစ်တာဘွားကနဲ့ကိုထင်ရှားဖြစ်တာကိုဥပပပရိသေလို့ခေါ်တယ်ပရိသေက4မျိုးရှိတယ်လေကပ္ပသေးယအန္တာဘူဇတန္တိတဇဥပပပရိသေဆိုပြီးတော့ရှိတယ်တန္တိတဇဆိုတာဥစဉ်တို့တရားဓမ္မတွေသိတဲ့အတိုင်းဘရုံမဒေဝီတို့ကြာပိုင်းကနေပြီးတော့ကြာပွဲကနေပြီးတော့တန်တိမဆွဲဘူးလားဘရုံမဒေဝီတို့လေဇိမ်သမာနတို့ကြတော့မကြီးပင်မှာမှီးပြီးတော့ပရိသေဆွဲတယ်ဒါတန်တိတဇလို့ခေါ်တယ်နော်ပြီးတော့ကပ္ပတိယဆိုတာဥစဉ်တို့တရားဓမ္မတွေ6လခွဲ10လမနေရဘူးလားအဲ့ဒါကပ္ပတိယလို့ခေါ်တယ်အန္တာဘူဇဆိုတာကကြက်ကလေးတွေငှက်ကလေးတွေဥတဲ့ကနေပြီးတော့ဖွာတာကိုအဲ့ဒါကတော့ပြောလို့အန္တာဘူဇလို့ခေါ်တယ်ဥပပပရိသေဆိုတာကတစီတရေတွေလည်းဥပပပဲနော်နတ်တွေလည်းဥပပပဲဗြဟ္မာတွေလည်းဥပပပဲမှာဘွားကနေသွားပြီးကိုထင်ရှားဖြစ်တာ6လခွဲ10လအမိဝန်ထဲမှာကပ္ပတိယနေရတာမျိုးမဟုတ်ဘူးအဲ့ဒါကြောင့်ဒီမှာဥပပတ္တိဘဝဆိုတာကခင်ဗျားတို့နတ်ချမ်းသာထင်းနေမှာဆိုလို့ဒီမှာထည့်ထားတယ်ဇာတိထဲမှာပါတယ်လို့ယူလိုက်တာပေါ့ဟုတ်လားဒီဇာတိထဲပါလို့ရှိရင်သစ္စာနဲ့ကြည့်တော့ဘာသစ္စာလဲသို့တော်ဆောင်းဟောတဲ့တရားနဲ့ကြတော့ဟောတာနတ်ချမ်းသာกว่าလို့ဟောရတယ်ဒီမှာကကိုယ်ကတော့ပြောလို့ဟုတ်လားနန္တိယခန္ဓာ
ဝိညာဏယုတ္တလာနာဖတ်တာဝေဒနာကတခြားလားနန္တိယခန္ဓာလူကြီးမှာဘုရားအတွက်သူကြောင်းဆောက်တယ်ဆိုတော့ကုသိုလ်စေနာကံတော့သူမလုပ်ဘူးလားဟေးလုပ်တဲ့အတွက်ကံဒီကိုဟောတိကံဖြစ်အောင်ဟေးပျောက်ပြက်သွားမသွားအောင်လေလိုလွင့်မသွားအောင်ဆေးကိုးတွေလိုပြေမသွားအောင်ထိန်းတာကသူများလားတဏှာသမုဒိယသစ္စာအရှင်ပြကံနေရကောတော့သူတို့လည်းအနိစ္စတရားပဲပျောက်ပါတော့လားပြေပါတော့လားဆိုတော့မှန်ပါတယ်သူလည်းကံဆိုတာစေနာကံဆိုတာသင်္ခါရတရားပဲပြုပြီးရင်တော့သူချုပ်တာပဲပြက်တာပဲသို့တော့တတ္တိတွေလေလိုလွင့်မသွားအောင်ဆေးကိုးလိုပြေမသွားအောင်ဟောဒီတဏှာသမုဒယဆိုတဲ့အနုတ္တယသဘောကထိမ့်တာအနုတ္တယကိလေသာကထိမ့်တာဒါတိချာမှပါဒါကံနဲ့အကျိုးပြီးဟောတော့မယ်ဆိုတော့ဒီအနုတ္တယကိလေသာမထည့်လို့မရဘူးဟိုပြုပြင်သူလည်းပြည့်ပြည့်တရားတွေလို့အနိစ္စတရားပဲပျောက်ပြက်သွားပါတော့လားဆိုတော့ဦးဇင်းတို့တရားဓမ္မတွေကဒီတဏှာသမုဒယကိုသိအောင်မတတ်နိုင်တဲ့တွေ့သူအနုတ္တယတတ္တိကရှိနေတော့ဟေးဘယ်ကံပဲဖြစ်ပြုပြင်ခြုံရတော့လေဒီအနုတ္တယကိလေသာတတ္တိကိုအဟောတိကံမဖြစ်အောင်ထိန်းထားတာကတဏှာသမုဒယသစ္စာလို့မှတ်ပါမှန်ပါဘယ်သူကထိန်းထားလဲဂိုင်းကိုယ်တော်ပြောလို့ဟုတ်လားကံကုံလို့သိတဲ့ခါကျတော့တဏှာကကိုယ်တော်ပြောလို့သူကြိုက်တဲ့ခန္ဓာအိမ်ကိုကံကိုမဆောက်ခိုင်းဘူးလားဆောက်ခိုင်းတယ်ကိုဆောက်ခြင်းတယ်လို့ဆောက်ရတာလားတဏှာစီမံတယ်လို့ဆောက်ရတာလားဒါကြောင့်တဏှာကဥသိပြီးတော့မှဒီကံလို့ဟိုကကာမဘဝပြည့်စရာဥပပတ္တိပရိတ္တိဆိုတော့ဥပပတ္တိဘဝဆိုတော့ဟိုမှာနတ်သွားပြီးတော့မဖြစ်ဘူးလားဒီဘက်ကလူခန္ဓာချုပ်ပြီးတော့မှဟိုမှာသွားဖြစ်တာနော်အဲဒီတော့ဒီနန္တိယကိုယ်တိုင်နတ်ပြည်ရောက်သွားတာလားဆိုတော့မဟုတ်ဘူးသို့တော့ဆောင်းဟောတဲ့တရားနေရာကြတော့တွယ်ဝိုက်ပြီးတော့ဟုတ်လားတတ္တဝဝဏ္ဏရည်နားလျောင်ပြောနန္တိယကိုနတ်ပြည်ရောက်သွားတယ်နန္တိယမသိဘဲနဲ့ရောက်တယ်ဆိုရင်ဒါတတ္တရဒိဋ္ဌိကိုသို့တော့နန္တိယပြုတဲ့ကံကြောင့်ဟိုမှာအကျိုးပေးပေါ်တယ်ဆိုတာလည်းထင်ရှားအောင်ပြောရတော့နန္တိယနတ်ပြည်ရောက်သွားတယ်ဆိုတာဒါကံနဲ့အကျိုးပေးကိုယုံကြည်အောင်ပြောတာအဲ့ဒါနာတဲ့ပုဂ္ဂိုလ်ကမယူရမဆက်တတ်လို့ရှိရင်ဟာနန္တိယနတ်ပြည်ကိုရောက်တာပဲလို့ယူလိုက်ရင်ဒါဗာဒိဋ္ဌိဝင်လာဆက်မဆိုတဲ့တတ္တရဒိဋ္ဌိဝင်မူလားဝင်ဒါပေမဲ့ဥပကြီးကြိုက်တာဗာဒိဋ္ဌိနဲ့ကြိုက်တာတတ္တရဒိဋ္ဌိနဲ့ကြိုက်တာဘုံဘဝပျော်ပိုက်တာကိုသူကဘုံဘဝကိုပျော်ပိုက်တယ်ဆိုတော့ဒီတတ္တရဒိဋ္ဌိကအလွန်နူးညံ့တယ်နော်အဲ့ဒီတော့ဦးဇင်းတို့တရားဓမ္မတွေဒါကြောင့်ဆရာတော်ကအလူနောက်ထားပါကွာဒိဋ္ဌိအရင်ဖြုတ်ပါဆိုတာဒါဦးဇင်းတို့တရားဓမ္မတွေခင်ဗျားတို့အလှရှင်တွေရဲ့အကျိုးကိုလူလားပြီးပြောတယ်လို့ယူပါမှန်ပါဗျာဘာလို့ဆိုတော့အလှကိုရှေ့ထားပြီးတော့ခင်ဗျားတို့ဒိဋ္ဌိမဖြုတ်ရင် gain သူများဥသိမှလားဒိဋ္ဌိကဥသိသွားမှာဒိဋ္ဌိဥသိသွားရင်တော့ gain နတ်ရသုတိပဲအကျိုးပေးနိုင်မယ်နိဗ္ဗာန်ရောက်အောင်သူကျေးဇူးပြုနိုင်ပါဘယ်ဒိဋ္ဌိကနိဗ္ဗာန်ရောက်အောင်သွားတဲ့လမ်းမှာသူကကန့်ကွက်တဲ့တရားကြီးဘယ်နိဗ္ဗာန်ရောက်အောင်သူကျေးဇူးပြုနိုင်မလဲဒါကြောင့်ဦးဇင်းတို့တရားဓမ္မတွေတကယ်တမ်းအထက်တန်းကြတဲ့ဆရာနဲ့တွေ့တော့မှဒါနပြုမှုနောက်ထားกว่าဒိဋ္ဌိဖြုတ်မှုရှည်ထားဒါဟာတန်မြင်ညဆရာကပြောတာမဟုတ်ဘူးဦးဇင်းတို့တရားဓမ္မတွေနှုတ်မရင်အလှူတာခန်းနေတာဒိဋ္ဌိကပြုတ်တာပဲပြုတ်တာပြောတဲ့လူကလည်းပြုတ်ချင်မှပြုတ်မယ်လုပ်တဲ့လူကလည်းပြုတ်ချင်မှပြုတ်မယ်နော်ခုတော့ဖြင့်ဥပကြီးတို့ပြောခဲ့တာဘယ်လိုပြောခဲ့တာအလံတိုးနေတယ်တခါကြီးတပြည့်လူတွေကြောက်အောင်နည်းနည်းလေးကြဲပြောရမှာဥပကြီးတို့ပြောခဲ့တာရှင်းရပြောခဲ့တာအမွေပြုံးပြုံးကြီးတောင်လုံနေကြမှာဗျာဘယ်လိုပြောခဲ့တော့စေတနာသုံးနာပြတ်သားစွာဖြင့်လုပ်ပါဗျာပြတ်သားသားပါပဲဟုတ်ပါတယ်စေတနာသုံးနာပြတ်သားပြီးတော့ဟုတ်လားမဟုတ်ဘူးဒါအမတန်ဥစ္စာတို့တရားဓမ္မတွေဒါဟိုဥပကြီးနဲ့အတိုင်ဖောက်လို့တာတခြားကြောင့်မဟုတ်ခင်ဗျားတို့ညံတဲ့ရှင်းစီခြင်းလို့မှန်ပါဗျာဟုတ်လားများသောအားဖြင့်ဥစ္စာတို့ဟုတ်လားဗုဒ္ဓဘာသာတွေကအလှူကရှိကြတယ်မှန်ပါဒိဋ္ဌိကပြုတ်ကိုမပြုတ်ဘူးပြုတ်ပါဗျာဟာကိုလူတာကိုရတာပေါ့ဒါလောက်နဲ့ပဲပြီးသွားကြတာပဲကိုလူတာကိုရတယ်ဆိုတော့မရဘူးလို့လည်းမပြောပါဘူးဟိုနန္တိယကျောင်းဆောက်တာဟိုနတ်ပြည်ကိုမသိခင်ဘုံပေါက်ပါတယ်ဆိုတော့ကိုလူတာကိုရတာအထင်ရှားတက်တည်ခံနေတာပဲ
သို့တော့ဒါကဆောင်းဟောတဲ့တရားကြတော့ဒီလိုအထေပြမဟောလို့ရှင်လေကုသိုလ်လည်းသူလုံးမှာမဟုတ်ဘူးအကုသိုလ်လည်းရမ်းလုပ်ချင်လုပ်မယ်ဒီတော့ကုသိုလ်ကံကြိုးစားပြီးအကုသိုလ်ကံရှောင်အောင်အထေပြပြီးဟောရပါတယ်ဉာဏ်လူတဲ့ပုဂ္ဂိုလ်ဒီဘဝမဲ့ဉာဏ်ဘုံဉာဏ်ဘယ်လိုမှပြော냐တော့လည်းမရနိုင်တဲ့ပုဂ္ဂိုလ်ငါရှိတယ်တော့ကွာအသေးစိုးမသိနဲ့ဘုရားကမင်းပန်းတဝံလူကွာနတ်ပြည်ပို့ပေးခဲ့မယ်ဆိုသလိုပေါ့အဲ့ဒါဟာကံနဲ့အကျိုးပေးကြလေယုံကြည်မှလည်းရှိသစ္စာနဲ့လျော်တဲ့ဉာဏ်ကိုဆက်ဟောလို့ရတယ်ကံနဲ့အကျိုးပေးမှမယုံကြည်ရင်သူ့မှာနိယတမိစ္ဆာဒိဋ္ဌိရှိတယ်နိယတမိစ္ဆာဒိဋ္ဌိရှိနေရင်တော့ဘယ်ဘုရားပွင့်တန်ပြသိငုံလို့မှားဘယ်တော့မှကြွရေးလို့ရမရှိဘူးကျုပ်တို့ရှိနေတဲ့တက္ကာယတတ္တရဥစ္စေတာကဒါကချုပ်လို့ရသေးတယ်ဟိုနိယတမိစ္ဆာဒိဋ္ဌိ၃မျိုးကကံနဲ့အကျိုးပေးကိုလုံးဝမယုံကြည်တဲ့တွေ့သူတို့အကြောင်းပယ်တဲ့ဒိဋ္ဌိဆိုတော့အာဟိတုကဒိဋ္ဌိအကျိုးပယ်တယ်ဆိုတော့နတ္ထိကဒိဋ္ဌိအကြောင်းအကျိုးနှမျိုးစလုံးပယ်တော့အကရိယဒိဋ္ဌိဒီဒိဋ္ဌိ၃မျိုးတစ်မျိုးမျိုးရှိရင်ဘယ်ဘုရားပွင့်တန်တရားသိငုံခင်ဗျားတို့ခုရှိနေတဲ့တက္ကာယတတ္တရဥစ္စေတာကသူကဖြုတ်လို့လွယ်သေးတယ်ဗျကျွတ်တန်းဝင်မှုရအခွင့်အလမ်းရှိသေးတယ်နိယတမိစ္ဆာဒိဋ္ဌိဖြစ်နေတဲ့ပုဂ္ဂိုလ်ဘာမဟောနေတော့သူကံနဲ့အကျိုးပေးမှမယုံကြည်ပဲနဲ့တဆင့်တက်ပြီးတော့သစ္စာနဲ့လျော်တဲ့ဉာဏ်သွားဟောလို့ရပါဒါကြောင့်တချို့ဟုတ်လားဒါနာကံကြီးကြီးကျယ်ကျယ်ခန်းခန်းနာနာဟောရတာဟာတခြားကြောင့်မဟုတ်ဘူးကံနဲ့အကျိုးပေးယုံကြည်အောင်လို့ဟောပြောပေးရတာဟုတ်လားဥပ္ပကြီးတို့ဟောခဲ့ပြောခဲ့တာတွေဟာကံနဲ့အကျိုးပေးယုံကြည်အောင်လို့ဟဲ့ကောင်းတာလုပ်တော့လဲကောင်းတဲ့အကျိုးပေးဖို့မကောင်းတာလုပ်တော့လဲမကောင်းတဲ့အကျိုးပေးဖို့ဟောအကျိုးပေးဖို့တောင်မှခင်ဗျားတို့စဉ်းစားကြည့်လေပထမဇောကဒိဋ္ဌဓမ္မ9ရက်9လ9နှစ်အတွင်းအကျိုးပေးရင်ပြီးမပေးရင်သူဟောတိကံဟောတာပါဗျာဘာလို့ဇောက9ကြိမ်လာတာကိုကုသိုလ်ဇောစောလဲဘယ်နှကြိမ်လာလဲ9ကြိမ်9ကြိမ်အကုသိုလ်ဇောစောလဲဒီစောလိုက်တဲ့ပထမဇောရတတ္တိက9ရက်9လ9နှစ်အတွင်းအကျိုးပေးရင်ပြီးမပေးရင်သူကဟောတိကံနောက်လိုက်ပြီးသူအကျိုးမပေးနိုင်မှန်ပါဗျာသူစခန်းနဲ့သူလန့်အကျိုးပေးဖို့ရတတ္တမဇောကကိုရနောင်ပြောတယ်ဒုတိယဘဝသူအကျိုးပေးရမယ်ဒီအလေသော၅ချက်ဆိုတဲ့အပရာပရိယကံကတတိယဘဝကစပြီးနိဗ္ဗာန်မရောက်မချင်းသူကကျေစုပြုရကံနဲ့အကျိုးပေးယုံကြည်တော့ဟောဒုစရိုက်မှုရှောင်တယ်သူစရိုက်သူကျူးစားတယ်မှန်ပါဗျာကံနဲ့အကျိုးပေးယုံကြည်တော့ကဲမကောင်းတဲ့ဒုစရိုက်ဆိုတဲ့ကိုရနောင်ပြောလို့ဒုစရိုက်7ပါးပေါ့ဗျာခင်ဗျားတို့ခဏခဏပြောနေတယ်မကောင်းတဲ့ကာယဒုစရိုက်3ပါးဝစီဒုစရိုက်4ပါးမနောဒုစရိုက်3ပါးသူရှောင်မယ်လေကောင်းတဲ့သူစရိုက်တော့သူကြိုးစားမယ်ရှင်းရှင်းပြောတော့ကံနဲ့အကျိုးပေးယုံကြည်တဲ့ပုဂ္ဂိုလ်ကဒုက္တိတော့သူကြောက်တယ်ဒုက္တိဆိုတဲ့ငရဲတိရစ္ဆာန်ပြိတ္တာအတူကဲအပေလေးပုံတော့သူကြောက်တယ်ဒုက္တိဆိုတဲ့လူပြည်နတ်ပြည်ဗြဟ္မပြည်ကြတော့ကြိုက်တယ်ဥပကြီးဒီတိုင်းပဲလားမသိတော့ကြိုက်တာပါဒုက္ခသစ္စာစဉ်းစားတို့ကံနဲ့အကျိုးပေးမယုံကြည်ရင်သစ္စာနဲ့လျော်တဲ့ဉာဏ်ဟောလို့မရဘူးကံနဲ့အကျိုးပြီးယုံကြည်ယုံနဲ့လေဘောနော်တန်တရားထွက်လာမတွေ့သေးဘူးခက်ပုံကမဟောလဲခက်ဟောလို့ဒီနေရာရင်တောင်းတင်းနေပြန်တော့လေရှေ့စခန်းမဆက်ပြန်လေလူရခီးအပြည့်တိုင်မရောက်ဘူးဒါဖြင့်တရားဟောဘလောက်ကြက်တယ်ဆိုတာဦးဇင်းတို့တရားဓမ္မတွေဒီနှလုံးပဲစဉ်းစားကြည့်ဟိုကံနဲ့အကျိုးပြီးယုံကြည်အောင်ဟောလိုက်ပြန်တော့လေဟာကိုပြုကိုရတာပဲဆိုတဲ့ပဲတခါလည်းပါသွားပြီလတ္တရပဲရိမ့်သွားပြန်ကိုကတော့ပြောလို့ကံနဲ့အကျိုးပေးမယုံကြည်တဲ့ပုဂ္ဂိုလ်ကြတော့လေဟိုဒီကိုပြုဟိုကိုခန္ဓာပေါ့ကွာဘယ်သူသိတာမှတ်လို့ပဲဒီကြတော့လေဥစ္စေတာပဲတခါလည်းအစွန်းပဲရောက်ပါတယ်ဒါကြောင့်ကံနဲ့အကျိုးပေးယုံကြည်ယုံနဲ့သစ္စာနဲ့လျော်တဲ့ဉာဏ်မကိန်းသေးဘူးမယုံကြည်တဲ့ပုဂ္ဂိုလ်ဆိုတော့ဘယ်ကိန်းစရာအကြောင်းကိုအလားအလာကိုမရှိတော့ဘူးခင်ဗျားတို့ကံနဲ့အကျိုးပေးယုံကြည်ရလားယုံကြည်ပါဗျာဥပကြီးတကယ်ယုံကြည်ရလားချွေးတော့တော့ပြီဘယ်လိုလင်ရမယ်မသိဘူးအကြံထုတ်တယ်လိန်ပါကိုကလိန်တာမဟုတ်ဒိဋ္ဌိကလိန်တော့ပါဒိဋ္ဌိကလိန်တော့ပါကံနဲ့ကျိုးပြီးတကယ်ယုံကြည်ရင်ဒုစရိုက်ကိုသူကြောက်တယ်ဒုစရိုက်ကြတော့သူကြိုက်တယ်စဉ်းစားဟောဆိုတော့ဦးဇင်းတို့တရားဓမ္မတွေဟောတဏှာဥသိတဲ့ကံဖြစ်ပြီစီသူတိရောက်မယ်ဆိုသူကြိုက်တယ်ဟိုအပေလေးပုံရောက်မယ်ဆိုရင်တော့သူမကြိုက်ဘူးဟ
哦，都系咪2မျိုးရှိတယ်ဒုက္ခတိကြောက်တယ်ဒုက္ခတိကြိုက်တယ်ဒုက္ခတိဆိုတာတော့ဦးဇင်းတို့တရားဓမ္မတွေသိတယ်ပေါ့ခင်ဗျားတို့ကမျက်စိမြင်နေတာတိရစ္ဆာန်တွေကဒါဒုက္ခတိရောက်နေတာဒုက္ခတိပါဗျာဟလာငရဲတို့တိရစ္ဆာန်တို့ပြိတ္တာတို့အသူရကေတို့ဒါတွေကဒုက္ခတိရောက်နေတဲ့အကုသိုလ်အကျိုးပေးကြောင့်တို့မှာအကုသိုလ်အကျိုးပေးတိုင်ခန်းနေရတယ်ဦးဇင်းတို့နဲ့တော့ဦးဇင်းတို့တရားဓမ္မတွေကတော့ကိုင်းသူ့စရိုက်လုပ်ခဲ့တော့ကိုင်းခုဟုတ်လားဘယ်တိရစ္ဆာန်နဲ့အများကြီးတာတာပေါ့ဗျာသာဘူးလားတာတယ်နော်အဲ့ဒါဆောင်းဟောတဲ့တရားကြတော့ဒီတိုင်းပဲပြောရပြောပါဗျာဒါသစ္စာနဲ့ပြောပြီးဆိုတော့ခင်ဗျားတို့စဉ်းစားဒုက္ခရောက်တော့လဲခန္ဓာဘယ်နှပါးရဘာသစ္စာဒုက္ခရောက်တော့လဲခန္ဓာဘယ်နှပါးရဘာသစ္စာရဘယ်ရင်ကြိုက်ဘယ်ရင်မှမကြိုက်ပါဘူးဗျာကုသိုလ်ဒါခင်ဗျားတို့နည်းနည်းလေးရှင်းတယ်ရှင်းအောင်ပြောရတာဟိုကာမတက္ကဏညာတစ်ခုကြိုက်တခုကြိုက်ဟိုငရဲကြောင်မှကြောက်တယ်သူမှန်ပါပါဟိုတိရစ္ဆာန်ဖြစ်ရမှသူကြောက်တယ်ဟုတ်လားစိတ်တဘုံသူကဲဘုံရောက်ရမှဆင်းရဲမဲ့နေရာတွေရောက်မယ်ဆိုသူကြောက်တာပေါ့ဟိုဒုက္ခတိဆိုတဲ့လူပြည်နတ်ပြည်ဘုံနှံဗိမာန်နေနဲ့နေရမယ့်နေရာကြတော့သူကကြိုက်တယ်ဟိုတခုကြိုက်ကံနဲ့အကျိုးပေးယုံကြည်တဲ့ပုဂ္ဂိုလ်ကဘာလဲတခုကြိုက်ဟိုပြန်ဆင်းကြလာမှသူသိရလားမသိပါဘူးမသိဘူးဥခိတပုံညတေဇေနလို့ဆိုထားတာဟုတ်လားကုသကံမြောက်လိုက်တော့လေဟိုမှာနတ်ပြည်မှာဘုံနှံဗိမာန်နဲ့ဟိုဥပိ္ပစေတကဥပကာရကကံရဖြတ်ချလိုက်တော့ဟိုကြည့်ပါလားသူ့ပြင်မှာနတ်သားသူ့နတ်သမီး900ဖြုံးစုပျောက်ပြီးတော့အပယ်လေးပါးဒေဥတဲ့တခါတည်းတစုံလုံးရောက်သွားတာကံနဲ့အကျိုးပေးရတော့ဘောလုံးလိုပဲမြောက်တင်လိုက်တယ်တက်သွားတာပဲနောက်ဆုံးကိုယ်တော့ပြောလို့ဆွဲချလိုက်တော့လည်းပြန်ကျတယ်ဒါဖြင့်ကံနဲ့အကျိုးပေးနေတဲ့မှာဂတိမမြဲဘူးဟုတ်လားဒုက္ခဇာတိလည်းဒုက္ခသစ္စာဒုက္ခဇာတိလည်းဒုက္ခသစ္စာရွေးကြိုက်တယ်ဆိုတဲ့သစ္စာညာကွယ်ပြီးဗျာဒါကိုရှင်းအောင်နာပါနော်ဒါမရှင်းလို့ရှိရင်ဦးဇင်းတို့တရားဓမ္မတွေဖောက်တတ်တယ်နော်ဒါဖောက်တတ်တယ်ဘာလို့ဆိုဆရာတော်ထောက်လာတရားပတ်တိုင်းမှာခင်ဗျားတို့ရန်ကုန်တရားခွေထဲမှာပါတယ်ဖွင့်ပေးတာနောက်ဘဝကောင်းစားရေးလုပ်တဲ့အကြောင်းတစ်ခါလဲဒုက္ခသစ္စာပဲကွာနောက်တန်နေတဲ့ပုဂ္ဂိုလ်ကလည်းဟိုအပယ်လေးပါးရောက်သွားတော့ဒုက္ခသစ္စာအတူတူပဲကွာဆိုတော့ဒုက္ခတိဒုက္ခတိတော့ကွာတာပေါ့ဟိုကတော့အပယ်လေးပါးရောက်သွားတဲ့ပုဂ္ဂိုလ်ကကြွရည်လူကြီးမှမရှိဘူးဟုတ်လားခုနောက်ပြောလို့ဒုက္ခတိရောက်တဲ့ပုဂ္ဂိုလ်တော့ကြွလန်းလွတ်လန်းမရှိဘူးလားရှိတယ်ဒီလိုတော့ကွာပါလေတဲ့ဒုက္ခတိဒုက္ခသစ္စာနဲ့ဒုက္ခတိဒုက္ခသစ္စာနာဒုက္ခတိရောက်မှလည်းကျုပ်တို့မှာထောင်တိုင်းနဲ့နားပါတာဟုတ်ဒုက္ခတိကပုဂ္ဂိုလ်တွေပဲဦးဇင်းနဲ့မကဘူးပဲအတုမရှိတဲ့ကိုလိုကြီးဟောတာတောင်ကျွတ်လန်းလွတ်လန်းဝင်ဖို့ရမရှိဘူးဒါကြောင့်ကိုယ်တိုင်ဒုက္ခတိဆိုတဲ့ဒီသာနာရင်းနဲ့ကြုံပြီးသစ္စာတရားကိုနားတဲ့အခွင့်အလမ်းသာမြင်ညလို့မယူနဲ့ခင်ဗျားတို့ကံအကျိုးပြီးပြည့်စုံလို့ဒီအဖြစ်ကြုံတယ်လို့ဆုံးဖြတ်ပါကံအကျိုးပြီးပြည့်စုံတယ်ဆိုတာဘုရားသာနာနဲ့ကြုံတယ်ဆိုတာကံကျိုးပြီးပြဟိုသစ္စာတရားနာနိုင်တဲ့ဟောတိုင်းနဲ့ဆရာနဲ့တွေ့တယ်ဆိုတာလေကံကျိုးပြီးထောင်နိုင်တဲ့ဉာဏ်နာပါတယ်ဆိုတာလေကံကျိုးပြီးတချို့ဘလောက်ဟောကျင်တယ်လို့ဟောကြားတော့သိတယ်တော်ကြဖြောက်သွားတာပဲဖောက်သွားတာပဲမရဘူးဒါဥစဉ်တို့အများဆုံးတွေ့တာပေါ့ဗျာလိုက်ပြူပြီးပြပြူဟောပြောနေတော့ဟာအရင်တော့ဟုတ်တယ်လို့နဲ့နောက်ပိုင်းသတင်းကြားတော့ဟာဘယ်လိုဖြစ်သွားတော့ဟာလို့ဒီလူကိုမေးရတဲ့ဘဝမျိုးရောက်တယ်အဲ့ဒီတော့ဦးဇင်းတို့တရားဓမ္မတွေကံနဲ့အကျိုးပေးလောက်ယုံကြည်တဲ့ကာမတက္ကတဉာဏ်ကပြစ္ဆုတ်ပံနေမှုထိုင်မှုမချွတ်တဲ့အောင်လို့ဟောတယ်လို့ဆုံးပြသူမပါရင်လည်းခင်ဗျားတို့ပြစ္ဆုတ်ပံနေရေးထိုင်ရေးအကုန်လုံးပြည့်စည်ကုန်ပြစ္ဆုတ်ပံကိုကတော့ပြောလို့ဗျာကိုကတော့ပြောလို့ကံနဲ့အကျိုးပေးမယုံကြည်လို့ရှိရင်မကောင်းတာလို့လည်းဘာဖြစ်တာမှလှုပ်ချင်မှလှုပ်ကွာဆိုတာတခါတည်းဥပ္ပတော့ဒုစရိုက်မှုတွေနင်းလှုပ်သွားမှာပေါ့ဟိုဒီကံနဲ့အကျိုးပေးယုံကြည်တဲ့ပုဂ္ဂိုလ်ကြတော့လေအိုးဒုက္ခတိလောက်ချမ်းသာတာပဲရှိမလဲကွာမင်းကူကြည့်ပါလားမင်းလူပြည်မှာရှိစဉ်ဥစ္စာတွေပြည့်စုံနေတဲ့ပုဂ္ဂိုလ်တွေသူတို့လိုရလားတလိုက်တယ်ဆိုချက်ချင်းပဲသူတို့ရှိရောက်လာတာဒါမင်းအမြင်ပဲကွာဆိုတော့လေဟိုဘက်ကြတော့လေကိုကတော့ပြောလို့အမှားကြိုက်ဟိုဘက်ကြတော့လေကိုကတော့အမှားနဲ့ကြောက်နေတာအမှန်ကအပေလေးပါလည်းမကြောက်နဲ့ကြောက်ရမှာခင်ဗျားတို့သစ္စာမသိမှကြောက်ဒါသိစေချင်တာ
သစ္စာမသိတာကြောက်เสียကောင်းဆုံးဟောသစ္စာမသိတော့ခင်ဗျားတို့ကိုဒုက္ခရောက်မှလည်းကိုရဲရဲလောက်တာပဲကိုဒုက္ခလွတ်မဲ့ကိစ္စကြတော့ခင်ဗျားတို့ရှောင်းဖဲနေဒါကြောင့်ခန္ဓာဥပါကြည့်ပြီးတယ်တခါကြီးခန္ဓာညာရောက်အလုတ်လုတ်တာအချိန်တိုးသလားယော့သွားသလားလို့မေးကြည့်တော့ကံဥပါကြည့်အများတဲ့ပဲဖြေစမ်းမှာယော့ညာကခင်ဗျားတို့စဉ်းစားအဲ့ဒါတကယ်တမ်းမသိတော့ကိုကတော့ပြောကိုလွတ်လပ်ရေးကအချိန်လျော့တယ်ကိုကတော့ပြောလို့ပဲဟုတ်လားလွတ်လပ်ရေးရမယ်ဥစ္စာကအချိန်ကနေသွားပြီနေဘူးလားနေဒီအဲ့ဒါကိုနစ်နာမှမသိနစ်နာနေတာခင်ဗျားတို့တာယီသမီးစီဝါကြီးကိုဦးဇင်းတို့ကမလုပ်စေချင်လို့ပြောတာမဟုတ်ပါဘူးကိုရေးပြီးလို့ရှိရင်တော့ပကုံးပေါ်ကမချပဲထားလို့မိုးကုတ်ဆရာတော်ကြီးကဟောတာကိုရေးမပြီးခင်တော့မားလို့လားကွာဆိုထားကိုရေးပြီးအောင်တာလုပ်လိုက်အောင်ခုတော့ခင်ဗျားတို့ကကိုရေးရပါတော့ဗလားသူများအရင်နဲ့အချိန်ကုန်နေတယ်ဥပကြီးကထားပါဦးကိုသက်ဆိုင်ရာရှိလို့တချို့သက်ဆိုင်ရာမရှိတဲ့ပုဂ္ဂိုလ်တွေကတောင်မှမလီကိုအရေးကမရှိမကြဘူးသူများအရေးနဲ့ပဲအချိန်ကုန်တာတွေအတော်များတွေ့ရတယ်စဉ်းစားနော်အပြင်ခင်ဗျားတို့သူများကောင်းစားရေးနဲ့ကိုကောင်းစားရေးဘယ်ရင်ပို့လို့ရမှာကိုကောင်းစားရေးပို့လို့ရမှာဒီကုလလရေးရအောင်ကိုလို့ကိုအပယ်လေးပါပိတ်ဖို့ရသူများညာနဲ့ပိတ်လို့မရဘူးကိုညာနဲ့ကိုပိတ်မှရမှာဟုတ်တယ်မဟုတ်လားကိုညာနဲ့ကိုပိတ်ရမယ်ကိစ္စသူများညာကအကူကြီးအထောက်ပံ့တာပေးတာတကယ်တမ်းကတော့ကိုညာနဲ့ကိုပိတ်မှရမှာဗျာအေးဒါကြောင့်ဦးဇင်းတို့တရားဓမ္မဒီကံနဲ့အကျိုးပေးတော့ယုံတော့ယုံကြည်ပါမှန်ပါပါသို့တော့သူအကျိုးပေးမသားရနဲ့မှန်ပါဗျာသူကျိုးဝိပါတယ်လို့ဘာဖြစ်လို့လဲကြည့်တော့ခင်ဗျားတို့စဉ်းစားကြည့်လေအတိတ်ကကောင်းလို့ကူကောင်းတယ်ကူကောင်းမှနောင်ကောင်းတယ်ဟောအတိတ်ကကောင်းတာဘာသစ္စာကူကောင်းတယ်လို့ယူတာနောင်ကောင်းအောင်လုပ်တာနောင်ကောင်းတယ်လို့ပြောတာကဲဘုရားကသမုဒယသစ္စာပေးရမယ်ဒုက္ခသစ္စာပိုင်နိုင်သိပြီးထားကြရသစ္စာနဲ့လျော်တဲ့ညာနဲ့ပြောလိုက်တော့သူကာမတက္ကတအနေနဲ့ညာအနေနဲ့ကြည့်တော့ဟောအတိတ်ကကောင်းလို့ဘူးကောင်းတယ်ဘူးကောင်းမှနောင်ကောင်းမယ်ဒါကံနဲ့အကျိုးပေးတာတော့မှန်တယ်နော်မှားတယ်လူတော့မပြောနဲ့ဘာလို့ခုခင်ဗျားတို့အကျိုးပေးခြင်းတူရဲ့လားညီရင်ကိုမောင်ရင်ဓမ္မဗျာတယောက်ကောင်းတယောက်နေစင်လာတာကိုပဲအကျိုးပေးခြင်းမတူပါဘူးအည်ချင်းရှိပုံချင်းကိုတူရဲ့လားအချွေရန်အတင်းပင်ရှိပုံချင်းကိုတူရဲ့လားတွင်းနဲ့ဒီဖေးနဲ့ဒီမေကမွေးတာပဲတပုံစံနဲ့ဖြစ်ပါတော့လားစိတ်နေစိတ်ဓာတ်တစ်မျိုးတည်းဖြစ်ပါတော့လားဆိုတော့ဘယ်ကလာရမှာလဲဒါကံနဲ့အကျိုးပေးတတ္တိကကျေးဇူးပြုတဲ့သဘောကမထင်ရှားဘူးလားထင်ရှားတယ်နော်ကံနဲ့အကျိုးပေးကခင်ဗျားတို့ကြည့်လေအတိတ်ကကောင်းတယ်ဆိုတာဘာသစ္စာသူကောင်းတယ်လို့ယူတာနောင်ကောင်းအောင်လုပ်တာနောင်ကောင်းတယ်လို့ပြောတာကဲဘုရားကသမုဒယသစ္စာပေးရမယ်ခင်ဗျားတို့ကသမုဒယသစ္စာကျူးစားတယ်ဒုက္ခသစ္စာပိုင်နိုင်သိပြီးတော့ထားခဲ့ရမယ်အဲ့ဒါကိုခုခင်ဗျားတို့ကသမုဒယသစ္စာနဲ့သိမ့်ပိုက်တယ်ကဲစဉ်းစားဒီနေရာမှာဖြောင်းမြောင်ကြီးဆန့်ကျင်လာတယ်အဲ့ဒါဘာမသိလို့လို့ဆိုတော့သစ္စာမသိသစ္စာမသိတာကဘာမသိလို့မသိတာပရိစ္ဆသမုပ္ပါမသိလို့သစ္စာမသိတာဒါကိုရှင်းစေခြင်းဒီပရိစ္ဆသမုပ္ပါမရှိရင်ခင်ဗျားတို့ရောင်ဝါနော်သိအောင်ကတကယ်အတိုက်မခံဘူးခံဘူးသိချစဉ်းစားပရိစ္ဆသမုပ္ပါသိမှခင်ဗျားတို့ဒီသူများပါးစပ်လမ်းဆုံးတာဝါခွန်းအဖြစ်ကလွတ်မှားဦးကြည့်လေခင်ဗျားတို့ဟုတ်လားအများပြောနေတာမှန်လည်းမှန်တယ်ဒါနေရထဆောင်းပြီးဟောတဲ့တရားနဲ့ဆိုတော့အတိတ်ကကောင်းလို့ကူကောင်းတယ်ကူကောင်းမှနောင်ကောင်းမယ်ဆိုတာအမှန်ဆုံးပဲကံနဲ့အကျိုးပေးယုံကြည်တဲ့ကာမတက္ကတဉာဏ်နဲ့ပြောရင်သူအမှန်ဆုံးပဲသစ္စာနဲ့လျော်တဲ့ဉာဏ်နဲ့ကြည့်လိုက်တော့မှဟာအတိတ်ကကောင်းတာဘာသစ္စာကူကောင်းနေတာကနောင်ကောင်းအောင်လုပ်တာနောင်ကောင်းတယ်လို့ပြောတာဘုရားကပေးရမယ့်သစ္စာနဲ့ပိုင်းခြားပြရမယ့်ဥစ္စာကျုပ်တို့ကပေးရမှလည်းကြိုးစားတယ်ပိုင်းခြားပြီးထားကြရမှကြတော့အသေးဖက်တာဘလောက်များကြောက်စရာကောင်းသစ္စာကွဲသွားပြီကြံခဲ့တော့မှာဒါပြန်ခန္ဓာဉာဏ်ရောက်အလုံးမလုံးဖဲနဲ့သစ္စာနဲ့လျော်တဲ့ဉာဏ်ရပါမလားဒါကြောင့်အလုတ်ကလေးကိုနည်းနည်း
ထိုက်တော့လှုပ်ပြီးကြစမ်းပါလို့ဦးဇင်းကခဏတိုက်တွန်းတာကအတိကနာတဲ့အတိကသိပ်ပြီးမမြဲဘူးနော်နာတဲ့အတိကခင်ဗျားတို့သိပ်ခိုင်မြဲတယ်လို့မယူနဲ့ဟိုခန္ဓာညာရောက်သိတဲ့အတိကဒါခင်ဗျားတို့ကြောက်စားဗျာဟိုနာတဲ့အတိကခင်ဗျားတို့ဟုတ်လားတဲတဲ့ရေးတဲ့စာလို့ပဲလီတိုက်ရင်လောကရန်တိုက်လိုက်ရင်တခါလေဘာဟောလို့ဘာလုပ်ရမယ်ဆိုတာတော့စဉ်းစားလို့မရအောင်ဖြစ်တယ်ဟုတ်လားဟိုကြောက်စာကတော့သူကကိုယ်တိုင်တွေ့နေတော့ဒီခန္ဓာလည်းဘယ်တော့မှခွဲလို့မရတော့ခန္ဓာညာဆိုင်လိုက်ရင်ကိုပဲခန္ဓာကဟောတော့တာပဲဟုတ်လားဘုန်းကြီးကအကြောင်းတိုက်ဆိုင်မှာဟောနိုင်တာဟုတ်လားခန္ဓာကတော့ခင်ဗျားတို့မပြတ်ကိုဟောနေတာစဉ်းစားလေဘုန်းကြီးဆိုတာကတော့ဦးဇင်းတို့တရားဓမ္မဒီတဏှာကြီးကတော့နေ့စဉ်ဟောပြီးမှာပါဟုတ်တယ်မဟုတ်လားခန္ဓာကတော့ခင်ဗျားတို့ဟုတ်လားမသိမချင်းသူကဟောနေတာဗျအဲဒီတော့ခင်ဗျားတို့ဘုန်းကြီးဟောတဲ့တရားတော့နားခြင်းတယ်ကိုယ့်ဟာကိုယ်ပေါ့ဗျာဒါကတော့ခင်ဗျားတို့ရှင်းပေါ့ဘုန်းကြီးဟောတဲ့တရားနာယုံနဲ့ကတော့သုတိပဲရောက်မယ်ဗျာနိဗ္ဗာန်မရောက်ဘူးမရောက်ပါဘူးဗျာဓမ္မသာဝနာဓမ္မသာကိစ္စဆိုတဲ့အတိုင်းပဲသုတိလောက်ပဲရောက်နိုင်တယ်မှန်ပါအေးခန္ဓာဟောတရားနာမနိဗ္ဗာန်ရောက်မှာခင်ဗျားတို့ဘုန်းကြီးဟောတဲ့တရားတော့လိုလားနာပါလေနာပါဗျာခန္ဓာဟောတဲ့တရားကြတော့နားတဲ့ပုဂ္ဂိုလ်နေတယ်ဗျာလုံးဝမနာဘူးလို့ဦးဇင်းတို့မပြောပါဘူးမဟုတ်နာစီခြင်းနာခန္ဓာဟောတဲ့တရားကိုနာစီခြင်းနာဓမ္မကျွတ်လို့ဟုတ်လားဩဒုက္ခသစ္စာဆိုတာအပြောမဟုတ်ဘူးဟာတကယ်ခန္ဓာကပြနေတာပါလားဆိုတာခင်ဗျားတို့ခန္ဓာပေါ်ရင်ဒုက္ခသစ္စာဗျာစိတ်ပေါ်လဲဘာသစ္စာဒီမှာလေးအကွက်ကြခင်ဗျားတို့ရတာတဲ့နှိပ်ကွက်အကျိုးပေးတဲ့မှာစိတ်ဝိညာဉ်ပေါ်လဲဒါပုဒ်တိဝိညာဉ်မှာယူလိုက်ပါသင်္ခါရပစ္စယဝိညာဏဆိုတော့ဒါပရိသေဝိညာဉ်ဖြစ်ဒါကိုဟုတ်လားပုဒ်တိဝိညာဉ်နဲ့ယူလိုက်တော့ဒါသင်္ခါရပစ္စယဟုတ်လားဝိညာဏဆိုတာဒါပရိသေဝိညာဉ်ကိုပုဒ်တိဝိညာဉ်ဆိုတာမြင်ကြိုက်ကြားကြိုက်နားကြိုက်စားကြိုက်ယာနာကောင်းစိတ်ပေါ်ကြိုက်တွေးစိတ်ကြံစိတ်ပေါ်ကြိုက်ဘယ်စိတ်ပေါ်ခင်ဗျားတို့ဘာသစ္စာဘယ်နာယုတ်ရဘာသစ္စာဟောမျက်စိနာနှာခေါင်းလျာကိုယ်စိတ်ဒီသလကြရဏ6မျိုးရှိလဲဘာသစ္စာဘယ်အာယုန်နဲ့တွေ့ကောင်းတဲ့တွေ့ပဲဖြစ်ဖြစ်ဆိုးတဲ့တွေ့ပဲဖြစ်ဖြစ်ဟုတ်လားအဲ့ဒီတွေ့တဲ့ဖတ်တာပေါ်လဲဘာသစ္စာခံစားတဲ့ဒုက္ခဒုက္ခဥပေက္ခ3မျိုးအကြောင်းတိုက်ဆိုင်တယ်လို့ပေါ်လဲသူဘာသစ္စာလဲငကူရှိလို့ငကိုင်းထွက်တာပဲဗျာခင်ဗျားတို့ခန္ဓာတွေကကိုင်းဒုက္ခဆိုတာမြူကလေးမြပြเสียမရှိဘူးလို့ဘုရားဟောတယ်ဒီကြတော့ဘောတော့အထင်မပြတော့အထင်ပြလို့မရတော့သစ္စာနဲ့လျော်တဲ့ဉာဏ်ကြတော့ဒါအထင်ပြတော့လားဓမ္မသဘောစစ်တန်းထုတ်တာဓမ္မသဘောစစ်တန်းထုတ်တာပါဗျာဘယ်ဓမ္မဘောမှာစစ်တန်းထုတ်တာဆိုခန္ဓာဓမ္မဘောမှာစစ်တန်းထုတ်ရမယ်ကိုရတဲ့ခန္ဓာဓမ္မဘောမှာစစ်တန်းထုတ်ရမယ်ဒါတေချာမှတ်ပါနော်ကိုရတဲ့ခန္ဓာဓမ္မဘောမှာစစ်တန်းထုတ်ပါစစ်တန်းထုတ်ပါဆိုတော့သူဟောတဲ့တရားကျုပ်တို့နားမှာပေါ့ဒါဖြင့်ခန္ဓာကသူအမှန်ပြောတော့မှဝိညာဉ်နဲ့ခန္ဓာလည်းသူကအာယုံကိုသူကသိတတ်တဲ့သဘောမှန်ပါပါဟုတ်လားဒါဝိညာဉ်နဲ့ခန္ဓာဆိုသိစိတ်ကိုပြောတာလေဝိညာဉ်နဲ့ခန္ဓာဆိုတာလည်းခံစားတဲ့သဘောပညာခန္ဓာကလည်းမှတ်သားတဲ့သဘောသင်္ခါရခန္ဓာကပြုပြင်တဲ့သဘောရုပ်ကပူလိုက်အေးလိုက်လှုပ်လိုက်ငြိမ်လိုက်တောင်းလိုက်တင်းလိုက်ဖောက်ပြန်ပျက်စီးတဲ့သဘောဒါဖြင့်ဓမ္မကမလိမ်ဘူးဟုတ်လားတခါရှိတဲ့ဓမ္မနဲ့တက္ကမရှိတဲ့ဓမ္မဘာမှမထူဟုတ်လားအယုတ်အလတ်အမြတ်ဒီနေရာမှာဓမ္မသဘောနဲ့ကြည့်ရင်ဘာမှမထူသမုဒိသစ္စာအနေနဲ့ကြည့်ရင်တော့လူရဲ့နတ်ကပြမရဲ့ဟာလားယဟန်ရဲ့လူရှိမှာပေါ့ပရမတ္ထသစ္စာအနေနဲ့ကြတော့ဒီခန္ဓာ၅ပါးဓမ္မပဲရှိအဲ့ဒီဓမ္မသဘောကိုသူပြောတဲ့ဓမ္မသဘောအတိုင်းကျုပ်တို့ကပိုင်နိုင်သိဖို့အရေးကြီးတယ်ပိုင်နိုင်ဆိုတာစဉ်းစားနော်လုံးရတန်တန်ပေါ်ဝနမိတ်ကင်းစေရမယ်သဘောကိုပြောတာမှန်ပါဗျာပိုင်နိုင်ဆိုတာလုံးရတန်တန်ပေါ်ဝနမိတ်ကင်းစိတ်ပြီးအရှိကပြောတဲ့အတိုင်းကိုညာကထိုးတွင်းရမှန်ပါဗျာအရှိဓမ္မကပြောတဲ့အတိုင်းဟုတ်တယ်ဆိုတာကိုဟုတ်လားဟုတ်မှဟုတ်ပါလေလားလို့ဒီလိုမလားနဲ့ဟုတ်ကိုဟုတ်တယ်ဆိုတဲ့ဉာဏ်ရေးတင်းနဲ့ဆုံးဖြတ်နိုင်မှုအရေးကြီးတယ်ဟိုပြတာကဓမ္မကမလိမ်ဘူးဒီကဟုတ်မှဟုတ်လေဟုတ်ကဲ့လားလို့ဆိုတာဒါဝိသိကိစ္စဝင်လာဟုတ်မှဟုတ်ကဲ့လားဆိုတာဘာဝင်လာတာအဝိသိကိစ္စဝင်လာရင်ခင်ဗျားတို့ဒိဋ္ဌိကတန်လန်းကြီးဖြစ်နေပြီတချို့ခန္ဓာအရှင်ပြပြက်တာတွေကလွန်နေအပြက်ကို
မလီနောက်ဆုံးဘတ်ကိုမမနိုင်ဘူးမောတောင်လာတယ်ဆိုတာအဲ့ဒါဝိသိကိစ္စဝင်နေတယ်ဒါစဉ်းစားနော်ခန္ဓာဓမ္မကပြောတိုင်းဟောနော်ပြောလို့ရဲရဲတင်းတင်းပိုက်မိုက်နိုင်နိုင်ဆိုတာလုံးရတန်တန်ပုံဟာနမိတ်ကင်းစိတ်ပြီးတော့ဓမ္မသဘောကိုထိုးထွင်းသိလိုက်ရင်ဟောဒါကဖောက်ပြန်တဲ့သဘောတွေပြောနေတာပဲဒါပဲပြီးနေတာဖောက်ပြန်တဲ့သဘောပျက်စီးတဲ့သဘောပြောတာပဲဟောခံစားတဲ့သဘောသူပြောနေတာပဲဟုတ်လားဝေဒနာဥသိလိုက်ရင်သူခံစားတဲ့သဘောပြောမှာပေါ့ဟုတ်လားတင်ညာဟုတ်လားခင်ဗျားတို့ဥသိလာလို့ရှိရင်ကိုယ်ကတော့ပြောမှတ်သားတဲ့သဘောသူပြောမှာပေါ့သင်္ခါရကဟုတ်လားဥသိလာလို့ရှိရင်သူတိုက်တွန်းတဲ့သဘောပြုပြင်တဲ့သဘောစိတ်ဆော်တဲ့သဘောသူပြောမှာပေါ့ဝိညာဉ်နဲ့ခန္ဓာကသူဥသိလာရင်အာယုန်တွေကိုဟိုအာယုန်သိလိုက်ဒီအာယုန်သိလိုက်ဆိုတဲ့သဘောတွေသူလာမှာပေါ့ဒါဖြင့်ဓမ္မကမလိမ်ဘူးဓမ္မကတော့သူကဒုက္ခသစ္စာပဲသူပြောမှာဓမ္မကဘာသစ္စာပြောခင်ဗျားတို့လိမ်မှာဝင်းတဲ့ကအဝိဇ္ဇာကလိမ်မေသူကဓမ္မကိုဓမ္မအတိုင်းသိမှကျုပ်တို့မှာအဝိဇ္ဇာကဝိဇ္ဇာဖြစ်မှာဓမ္မကမှန်တာပြောပြီးတော့ကျုပ်တို့ကဓမ္မကပြောတဲ့အတိုင်းကျုပ်တို့ကညာကမလိုက်နိုင်ရင်အဝိဇ္ဇာကဝိဇ္ဇာဥဒ္ဒပါတိအာလောကောဥဒ္ဒပါတိညာနဲ့မရနိုင်ဘူးဒါကြောင့်ဝိပဿနာအလို့ဆရာကောင်းရင်သိမကြဘူးဆရာမကောင်းရင်ဘယ်ဟာစလို့ဘာလုပ်လို့ဘာတွေ့လို့ဘာဖြစ်မှန်းကိုမသိတာနော်ဒါဦးဇင်းတို့တရားဓမ္မတွေကတိုက်ရိုက်ဆရာကောင်းနဲ့တွေ့လို့ဦးဇင်းတို့ငငယ်တုန်းကလုပ်ခဲ့ရတာဟိုတစုဒီတစုအမျိုးမျိုးစုကဆောင်းရတာဗျနောက်ပိုင်းကျတော့မှဒီမိုးကုတ်ဆရာတော်ဘုရားကြီးရဲ့အတန်သွင်းတရားတော်မြတ်နာတော်မှာဂိုင်းဒါပဲစောက်ချတော့မယ်ဒါ63ကစတည်တာ63ခုတည်းကမှစတည်တာဟိုရှိတုန်းကတော့ဦးဇင်းတို့ကအမျိုးမျိုးဘုံပေါ့ဗျာဘုံတုတ္တရှာမိတဲ့သဘောမျိုးနဲ့ကိုယ်တော်ပြောလို့အမျိုးမျိုးစာအုပ်တွေလည်းလေ့လာနိစ္စပုဂ္ဂိုလ်တွေလည်းဆွေးနွေးဘုံဝင်မကြဘူးကောင်းတော့ဟိုကိုယ်တော်ပြောစိတ်ထဲမှာပေါ့လေနှစ်ချိုက်ဆုံးပြနိုင်တဲ့သဘောမရောက်ထင်ဘူးဆရာတော်ကြီးတရားကိုယ်တော်ပြော63ကတွေ့ပြီးကလေးကဟာဓမ္မအမှန်ပဲဒါတောင်မှဥစဉ်တို့ဓမ္မတွေစာအုပ်ကလေးတွေ့တာနော်နောက်မှတိတ်ွေတွေပါတွေစုဆောင်းပြီးတော့လှုပ်လာတာအဲဒီတော့အဲ့ဒါ63ကဆိုအခုအဲ့ဒီဆရာတော်တရားနဲ့တွေ့တာကိုခင်ဗျားတို့ပဲတွေ့ကြည့်ဗျဟုတ်တယ်မဟုတ်လား29ရှိသွားပြီဗျ29ဒါဆင်မကျော်မှာဥဆုံးဥစဉ်ယူလာပြီးဖွင့်လာပြီမလီဖွင့်တော့တချို့ကလည်းအလုံးမပါဘူးပြောတဲ့ပုဂ္ဂိုလ်ကပြောတချို့ကလည်းမနာတတ်ဘူးလို့ပြောတဲ့ပုဂ္ဂိုလ်ကပြောတချို့ဖိမှန်တကပြူတာတောင်မှလူအားနာလို့တော့လာပါရဲ့နောက်ပိုင်းကျတော့တိုက်ရှိတောင်လမ်းမလျှောက်တော့အဲ့ဒါလောက်ထိဖြစ်တာနောက်မှမှန်မှန်းဒီမှာဝိုင်းအောင်လိုက်လာတာမဒီထဲမှာဦးဇင်းတယ်လားလူဘွားနဲ့တယောက်တည်းညတောင်တယောက်တည်းပဲနော်ဟိုအင်္ဂပုဂ္ဂိုလ်တွေတော့ပြောတာဘ ᱹ လာအိတ်တယ်ဘယ်ဝါလာအိတ်တယ်သူတို့စိတ်ချမ်းသာအောင်ပြောတာအမှားတော့ဒီကျိတ်တာဝန်ကြီးတဝန်းလုံးမှာလေးပေချောင်းတစ်ချောင်းနဲ့လူတယောက်တည်းပဲရှိတာအဲ့ဒါကို9နှစ်လောက်နေရတာအဲ့လိုဒီတဲ့အဲ့လိုဇွဲရှိတဲ့လမ်းနေအကုန်လုံးပုံပြီးတော့အပ်ခဲ့ခြင်းတယ်ဥပကြီးဘုန်းကြီးကဟိုအေးအေးဆေးဆေးနေရတနေရာလောက်သွားနေခြင်းတယ်အပ်ခဲ့ခြင်းလို့ပါတကကြီးစဉ်းစားအမတန်ကြိုးစားရတာဒါအလုံးနဲ့ပါပါတယ်ဒီမတ်တင်တို့ဘုလိုတို့ဆိုဒီမြေတေးတွေကပါလာတာတွေပဲဟုတ်လားသူတို့အကုန်လုံးပဲဈေးသူဈေးသားတွေဝိုင်းဝန်းပြီးအားထုတ်ပေးကြတာပဲအမတန်ခုတော့ဒီအချိန်မျိုးလည်းရောက်လိမ့်မယ်လို့ဦးဇင်းတို့လည်းမမျှော်လင့်ပါဘူးကိုယ့်ဟာကိုယ်တော့ပြောကိုပြိတ္တကလေးနဲ့ကိုအေးရှိရှိနေဖို့သူတော့တရားဆောင်းလာတော့သူဟာနဲ့သူဖြစ်လာတာပဲဘယ်လိုလုပ်လို့ဘယ်ဝါလုပ်လို့ဒီလိုမရှိဘူးနဲ့တရားကတရားအတိုင်းလှုပ်သွားတာတရားမတရားလို့လည်းကိုယ်လည်းမတရားတဲ့ဖြစ်ပါသွားပါပဲအဲ့တော့တရားသာကိန်းအောင်လို့တရားကယေရှုပြုလိုက်မယ်မျောလည်းမမျောနဲ့တောင်းလည်းမတောင်းတန်နဲ့တရားကတရားသဘောအတိုင်းဆောင်းပါဥပမာကြီးကတမှုတရားသစ္စာလို့ရင်ခင်ဗျာဗာသစ္စာရမှာဟာသူတရားသူဆောင်းသွားတာခင်ဗျာဘက်ကသစ္စာလို့ရင်ဗာသစ္စာရတမှုတရားသစ္စာကျူးစားပြီးနိရောဓသစ္စာလို့ရှင်လို့တော့ရကိုမရဘူးသစ္စာဆိုတာဖောက်ပြန်တာမှမဟုတ်ဘဲနဲ့မဖောက်မပြမှန်ကန်တဲ့တရားမှန်ကန်လုံးပါအသားတော့တော်တော်ကြီးလာပြီကျဲလာပြီအကြိုက်တွေ့သွားပြီနောက်လက်ခံတော့မယ်မှန်ပါနီးပြီထင်တယ်နီးပါပြီ
Babani Rado. Nearly she only a hobby. I'm not they are dying for Lumia. Dalidia Tete Joara, Kamaru Hola. Eh, the Chuatin, won't it hard out the very homely TV Jim. The carrier will go on your bonnet of Bolama, the DC and Yaula. I'm a dan Juzan, I don't know that. Pony the Varela, the Juzalu Yava, who alone may wine won't be Juzalu. Jara, but two the Jara, the Yaga sound. Era had gone off your dear sound on Nalulu Jetters and era usual. Dave, who can local Jiva, let's see the header. But you see the Uza Jarana swing with Jordan from Jizunana, Ludo, do the other song of Jida, Bo, do the other song of Baby Malay. Look at you, the Hasiman and Kandiara, who can do the Yoda, but you are so bored, but you are like that. Oh, the Yaga Bo like that. Oh, the Mula, Yoyam Lakana, the other board and Niba. The other board cannot talk at me, Lauman, no. Let me go Lama. The other board of John cannot talk at me at Tanlama. The other board and the Kane, oh, talk at me with Yay, Ejani. Since I know that let you each and the body out with the Yaga. Hello, top man, could you be in Nezula, the other in Patana? Eh, that don't know so we are going to the Diava cook or the Sikat of Puzoresura. Uzenu the Garamari, Kanagana Jora. The Dumira Guru, the Piavi Yoda, the Yavi, who thought of the Dragan Nagayana, that the Yavi. Regala Brua, Chisi, who sit down, moving away. Kakusam on Ubajido, Godema on the Fongin, Logini, the Kangamadu thought of Chisi Yazu, without a bounce. And thought of him, on looked at the Yakima, and Chima. Tavi Logalia. The Yaga and Banana. David comes out to this idea, Yan, so that Tama came up. You send no. This idea, Yama came the you must send the boo. Dali will be watching Lulu Doro Kenta. No, this idea, Yanga, to a mapam of your mangan and the Aditado. And this idea, Yan Yadalishi. Eh, go on, Mamma Kisari. A con to have a layout among the other boy. A layout in Baru. This son of the King Mario, going on of your this are Punque Diari among the Sinjevido, Yanlea, Chichi, that Edido, the Kanda machine, ha, who's in the Garamari. Took at this summer about Bamiashi. Davy Bedia Bobo Jodo took at this at the on Lofu and number D. Yiji. I mean, Kanda D. This at the Kanda D. He ate and Kanadu, praise at the Moba Kanda, no? Those are Liz, Loya, Tandambo, and make legacy the Kanda with Yoni, you are net. Who is the Ahori at Nayo Mishigula? Kanaru Manaji Mishigula. Can't I say Bazibo? Nazibo, me, Dodin Sabrisa, that is out with Doda Winyana. Take nothing leave out of Fata Jisia. Widena. Era Kanangava Pora. Samaro di Luma Namji and Palu Java. Yamali Shishin Bureau, Toya Diudo Naji, Ayudiudo, Atanyuna, take time like the Janet. Doda Winny, so that. Winning the good body looming, the Jizokaya Boma, we did not think Kara. See the big area. I do the work, Kanangava Chitelu, you. Dado Samaro, a same shippo, ships in the Novshit of Bama Boya. Ships in the Nobo Mediano da Siama. Ludo, Uzenu, the Garamari, Kanangava the Luna Judua, Manai Muya Judunya. Eido Manaino, Kanangava, the Divan, Ponlay, Vandabonya. You giant can Nasu. Ralakananga song never you. We not giant, we not a shoe. Dulakananga song. Say giant, say shoe. Dulakananga song. Tinya Tinkara giant, that the Manu Badana. That Rivan live at the Kugu shoe. Eh, Kandazi doing that is a dealer. Kandazi doing? Eh, Doga this a demon, no? Kandazi Matri. Uzenu the Garamari, this time, Matri Vauya. Raja Uzen Kanakana 3 bede.
ခန္ဓာပေါ်တာသိအောင်ကြိုးစားစမ်းပါခန္ဓာနဲ့ငါနဲ့မရောအောင်ပရိစ္ဆသမုပ္ပါကိုခန္ဓာခဏသုံးသပ်ပါဆိုတာဒါနေတိုင်းထည့်ပြောရမယ်ဘာပြုလို့လဲဆိုတော့ခင်ဗျားတို့ကဟိုနားလာမှဝေဒနာကိုဗျအဲ့ဒီဝေဒနာဖြစ်အောင်လုပ်တဲ့ဖတ်တာကြတော့မသုံးသပ်ဘူးမသုံးသပ်ဘူးဆိုရင်ဝေဒနာနဲ့ငါနဲ့လည်းရောမယ်ဝေဒနာနဲ့တဏှာနဲ့လည်းရောမယ်ဝေဒနာနဲ့ဒေါသနဲ့လည်းရောမယ်ဘာလို့ဆိုတော့ကျုပ်တို့ကပရိစ္ဆသမုပ္ပါဆိုတဲ့အကြောင်းအကျိုးမသုံးသပ်နိုင်ရင်ဟောလာတဲ့အကျိုးကိုခင်ဗျားတို့မမှန်ကန်တဲ့တရားတွေကဝင်ရောမယ်အဲ့ဒီမမှန်ကန်တဲ့တရားတွေဝင်မရောနိုင်အောင်မှန်ကန်တဲ့တရားဖြစ်တဲ့ပရိစ္ဆသမုပ္ပါခန္ဓာစက်ကိုပိုက်မိုင်နိုင်သုံးသပ်ရင်အလင်းရောက်လို့အမှောင်ဆိုတဲ့အရောတရားတွေကချက်ချင်းပဲခြုံငင်းရတယ်ဒါပြီးပြီးခြားခြားလေ့လာပါဥပမာနဲ့ဥမေးရနဲ့ပေါ့ရှင်းတဲ့ရှေ့အောင်ဦးဇင်းကျေးဇူးပြုနေပါတယ်ဒီခန္ဓာစိမသိရင်ဦးဇင်းတို့တရားဓမ္မတွေကိုကြီးကဘာမှကိုမှအားကိုးစရာမရှိသေးဘူးဗျာခင်ဗျားတို့ခန္ဓာကြီးကလည်းအားကိုးလို့ရတဲ့ခန္ဓာကြီးမှမဟုတ်ပဲစဉ်းစားကြည့်လေ तू ကသင်္ကတတရားပဲဆရာတော်မနေ့ကအမိန့်ရှိသွားလို့ယုတ်ကလည်းသင်္ခါရပဲကံစိတ်ဥရဟာယအကြောင်းလေးပါပြုပြင်တယ်နာကြတော့အာယုံတော်ကပြုပြင်တယ်လို့ तू လည်းသင်္ခါရတရားပဲခိုင်းဒီသင်္ခါရတရားဆိုပြီးဆိုလို့ရှိရင်ဟုတ်လားသဗ္ဗေသင်္ခါရအနိစ္စဆိုတော့ခိုင်းဒီအနိစ္စတရားကြီးအားကိုးလို့ဘယ်ရမှာလဲဒီအနိစ္စတရားဒုက္ခလားဒုက္ခလားဆိုတော့ဒုက္ခတံပိအနိစ္စံဒုက္ခံတတိယအနတ္တအနိစ္စဖြစ်တဲ့တရားဒုက္ခအဲ့ဒီအနိစ္စဒုက္ခဖြစ်တဲ့တရားဟာဘယ်လို့မှမဖြစ်ပါနဲ့ဟုတ်လားတောင်းပန်လို့မရတဲ့အတွက်သူကတခြားလားအနတ္တလားဒီအနိစ္စဒုက္ခအနတ္တပေါင်းလိုက်ရင်ဦးဇင်းတို့တရားဓမ္မတွေတခြားလားဖြစ်ပြီးပြတ်တာလားဒါပြန်ခန္ဓာထဲမှာခင်ဗျားတို့ဖြစ်ပြတွေ့ရင်သစ္စာတွေ့တာပဲသို့တော့ဖြစ်ပြဆိုတာတော့ဖြုံနေတော့မမြင်နိုင်ဘူးပေါ့သို့တော့ခန္ဓာစိတ်သိရင်ခင်ဗျားတို့တစိမ့်နဲ့ရှင်တာဉာဏ်နဲ့ရှင်းခဲ့ရင်အနိစ္စဖော်လို့လွယ်ပါလေဒီခန္ဓာစိတ်မသိခင်တော့ဖြင့်ဘယ်လိုမှအနိစ္စဖော်လို့မရဘူးဘာလို့ဆိုဘယ်အနိစ္စလဲဆိုဘ ᱹ သေးတာတုံးဆိုတော့ဘသူဆိုတဲ့ကိုကပြောရတော့မောင်ဖြူသေးတယ်မောင်မဲသေးတယ်ပြောရမယ်ဒီမှာလဲအနိစ္စရောက်တာဘယ်ခန္ဓာလဲလို့မေးလိုက်တော့ဟာဝေဒနာခန္ဓာဟာဝိညာဉ်နဲ့ခန္ဓာဒါသူအဖေးဖော်ပေးရတာပေါ့အခုအဲ့ဒီတော့ဦးဇင်းတို့တရားဓမ္မတွေခန္ဓာစိတ်သိရင်ခန္ဓာပြောတာသိမယ်ခန္ဓာစိတ်သိရင်ဘာပြောတာသိမယ်ခန္ဓာစိတ်သိအောင်တော့ခင်ဗျားတို့ကိုယ်တိုင်ကြိုးစားမှနော်ခန္ဓာပြောတာကတော့ခင်ဗျားတို့စောင့်ကြည့်ရောခန္ဓာစိတ်သိအောင်တော့ခင်ဗျားတို့တတိယလည်းထားမှာဝိရိယလည်းအားစိုက်ရမှာပဲသမာဓိလည်းတည်မှဒီသုံးချက်ညီလာမှဟောတော့သမာဓိတည်လာတော့မှသမာဓိတော်ယထာဘုဒ္ဓံပဇာနာတိလို့ဘုရားဟောထားတဲ့အတွက်ဟောခန္ဓာရှိနဲ့ဉာဏ်တိနဲ့အဲ့ဒီမှာလာတိုးမယ်ခန္ဓာရဲ့ရားတာပြရင်ဒါဖတ်တာကြောင့်ဒုက္ခဝေဒနာပေါ်တယ်ဝေဒနာပေါ်တဲ့ပုဂ္ဂိုလ်များခန္ဓာထဲမှာနားတဲ့ကျင်ဖတ်တာကြောင့်ဒုက္ခဝေဒနာပေါ်တယ်ပေါ်တာလေးကိုသုံးသပ်ပါနာစိတ်ကလေးပေါ်တယ်ဒါအာယုံသွားတိုက်လို့ပေါ်တဲ့မခံတာတဲ့စိတ်အပူတယ်အေးတယ်လှုပ်တယ်နေဒါရုပ်ကဖောက်ပြန်တဲ့သဘောပြတာဒီလိုလေးကိုတော့တိတိသေးစမ်းပါပြတာကိုခင်ဗျားတို့ကဟုတ်လားဒီဥစ္စာဉာဏ်ရှင်းမှသူဟောတဲ့တရားကိုနားနိုင်မှာနော်ဒီခန္ဓာနဲ့ငါနဲ့မရောရင်ခင်ဗျားတို့ဝင်းထဲမှာမရောအောင်လုပ်တဲ့တရားတခြားလားဝိဇ္ဇာလားရောသွားတာကတခြားလားအဝိဇ္ဇာအဲ့ဒါသိချစဉ်းစားပါတခါတည်းမရောတဲ့ကြိုင်နေတဲ့ဉာဏ်ထဲမှာရှင်းသွားတဲ့ကြိုင်နေတဲ့ခန္ဓာဟောတာကိုဖြတ်ခနဲ့တဆင့်ပြီးတဆင့်သူဟာသူအလိုလိုတိုးတက်လာတာအခြေခံကကောင်းလာတော့ဟုတ်လားအောက်ကဖောင်ဒေးရှင်းကောင်းတော့အပေါ်မှာဘယ်လိုဆောက်ဟုတ်လားပြိုမယ်ပြက်မယ်ဆိုတဲ့သဘောမရှိသလိုဟုတ်လားစိုးရိမ်မှုမရှိသလိုပုံမှန်အောက်ခြေကခန္ဓာစိတ်ကိုမှန်မှန်ကန်သိလာတဲ့ပုဂ္ဂိုလ်ကြတော့ခန္ဓာပြောတာအဆန်းမဟုတ်တော့ဘူးမှန်ပါဗျာမင်းကိစ္စမင်းပြောတာပဲကွာဆိုပြီးအသာဆောင်ကြည့်သွားတော့တာလေအောက်ခြေကမမြဲရင်ဟိုကခန္ဓာကပြောလေတမျိုးတဖုံတသွဲအမျိုးမျိုးတွေဆွဲချက်တင်နေတော့လားဘယ်ခန္ဓာတော့သူဟာတော့ဖြစ်တာနဲ့ပြက်တာပြောတာပါဆိုတော့ခင်ဗျားတို့ကဘယ်လူပြတယ်ဆိုတော့အဲ့ဒါခန္ဓာပြောတာကိုမခြုံမိမငုံမိတဲ့အတွက်ဒီသဘောမျိုးဖြစ်တာဥပကြီးဒီစကားလေးကဟိုပြုလွန်းလို့ပြောရတာနော်ဘာဖြစ်လို့လဲဆိုတော့တချို့ကသူတွေ့တာနဲ့ငါတွေ့တာနဲ့မတူဘူးဒီလိုထင်ချင်းထင်တယ်မာတော့သူကသူ့ဆိုင်နဲ့သူတွေ့တာပဲဟုတ်လားရုပ်တွေ့ပုံနဲ့ဝေဒနာတွေ့ပုံတော့ကွာမှာပေါ့ဗျာရုပ်ကကိုယ်တော့ပြောလို့သူက
nene khachan li bora wedana jaro bwa nunyan la le siat jaro le poh pi do nunyan thi le edi do usain do daga dhamma ri khanda ko nga net mayo aung khanda sit ko ti aung ga di paritsa thamuppa let luat lo maya bu ha tu do aye jung nai tu do paritsa thamuppa pyo ne le lo di lo ma yu net noဘာလို့ဆိုဒါမသိရင်ခန္ဓာစိတ်မသိဘူးခန္ဓာစိတ်နဲ့ဒိဋ္ဌိနဲ့မရောအောင်လဲသူ့ပဲသုံးသပ်ရဒီအကြောင်းကြောင့်ဒီအကျိုးဖြစ်တာဒီအကြောင်းကြောင့်ဒီအကျိုးဖြစ်တာဆိုတာပိုင်ပိုင်နိုင်နိုင်ရှင်းရှင်းလင်းလင်းဒီပရိစ္ဆသမုပ္ပါပေါ်မှာကြည်ညက်နေလို့ရှင်ခန္ဓာဟောတဲ့အခါအဆမ်းမဟုတ်တော့မင်းတဘောအမေအရှိမင်းပြောတာပဲခုမှငါညံလင်းရလို့မြင်တာဆိုတော့ခန္ဓာအာကုတာလားမြင်တဲ့ညံကိုအာကုလားသစ္စာဉာဏ်ရလာရင်ခင်ဗျားတို့အဲ့ဒါပဲမြင်တဲ့ဉာဏ်ကိုအာကုတယ်ခန္ဓာကိုသူအာကုမရှာတော့သစ္စာဉာဏ်မရသေးလို့ဉာဏ်မရသေးရင်တော့ခန္ဓာတဲ့ဒီနေရမသက်တာဒီနေရသက်တာဟိုနေရပိုသက်တာအဲ့ဒါဒုက္ခနဲ့ဒုက္ခလိုက်ရှာတာဒုက္ခနဲ့ဘာလိုက်ရှာဒါဖြင့်သူ့မှာသစ္စာဉာဏ်ကိုမကိန်းတာဥပကြီးခင်ဗျာဒုက္ခနဲ့ဒုက္ခရှာတာဘယ်နှခါရှာဘူးရှင်းစမ်းအဲ့ဒါသတိထားတကကြီးအလုံးကိုမိဘညီကောင်မောင်နှမမတော်ဘူးသူမရှိလို့ဒါတော်တော်အရေးကြီးတယ်နော်ခင်ဗျားတို့ပေါ့လေးပြောတယ်လို့မယူနဲ့ဒါခင်ဗျားတို့အရိယာစခန်းတင်လမ်းမဲ့ပုဂ္ဂိုလ်ကအဲ့ဒီရှာမှုလွတ်ထားရင်ညာအားကိုးမှာပဲသူကခန္ဓာနဲ့အားကိုးရှာတယ်ဆိုတဲ့ကမရှိတဲ့လူလိုက်ရှာနေတယ်ဆိုတော့ကအမှန်တိနဲ့ရှာတာလားအမှားတိနဲ့ရှာတာကလာသူ့မှာသမာဓိဋ္ဌိဆိုတဲ့ဝိဇ္ဇာညာမကိန်းတော့ဘူးအေးဒါအလွန်ကြောက်စရာကောင်းတယ်နော်ဒါအားလုံးပဲသတိထားစမ်းပါခန္ဓာကပြောတာမြင်လိုက်တဲ့တပြိုင်တည်းအာမကုတ်တိုက်ကြောင့်သူပြောတာသူကသူ့ရှိသူပြောတာဗျာဘယ်သူမှသူကအညိုကြီးနဲ့လည်းပြောတာမဟုတ်ဘူးသူတကယ်ပင်ကိုရှိနေတဲ့ဓမ္မသဘောကို तू ကဓမ္မသဘောအတိုင်း तू ပြောတာတရားကမလိမ်ဘူးဆိုတာခဏခဏပြောတယ်ဒီခန္ဓာတစ်ပါးကသူ့အရှိအတိုင်း तू ပြောမှာမလိမ်ဘူးခင်ဗျားတို့လိမ်မှကဝင်းတဲကလိမ်သွားတာဒီအနေကဆိုးတယ်ဒီအနေကဆိုရင်ဒီအနေကြတက်တာတက်တာတော့လေဒုက္ခဝိညာဉ်ဆင်းရဲတော့ဒုက္ခဝိညာဉ်ကိုင်စဉ်းစားဒုက္ခဝိညာဉ်လည်းဘာသစ္စာဒုက္ခဝိညာဉ်အဲ့ဒါဝိညာဉ်ပြောင်းကြိုက်ဒီတော့ဒုက္ခသစ္စာပြောင်းကြိုက်တယ်ဆိုတော့ကိုကတော့ပြောအပေတော့ကြောက်တယ်သူဂတိတော့သွားပြီသစ္စာနဲ့လျော်တဲ့ညာကွဲသွားပြီဒါရှင်းအောင်လို့ပြန်ပြီးနောက်ပြန်ခောက်လိုက်ပြန်ပြန်ခောက်ပြီးအုပ်လိုက်တာစဉ်းစားဟုတ်လားကိုတော့ပြောလို့ဟုတ်လားဒုက္ခဝိညာဉ်တော့ तू ကမကြိုက်ဘူးဒုက္ခဝိညာဉ်တော့ဒါပြင်အပေတော့ကြောက်တယ်သူဂတိတော့အဲဒီသစ္စာနဲ့လျော်တဲ့ညာကွဲမကွဲလုံနေတဲ့ပုဂ္ဂိုလ်တိုင်းသစ္စာနဲ့လျော်တဲ့ညာရတယ်လို့မယူနဲ့မဲတချို့ဟောပြုပြီးတော့ဒုက္ခတွေ့နေကောင်းတရားထိုင်ရတာအရသာရှိတယ်ဟိုတကယ်ကိလေသာအေးချမ်းလို့ငြိမ့်လို့ဟုတ်လားကိလေသာမီးငြိမ့်လို့အေးချမ်းတဲ့သဘောတွေ့တာမျိုးကောင်းပါလေနော်သို့တော့အဲ့ဒီတွေ့တဲ့အာယုံပေါ်ตายရသွားရင်သူဂတိကြိုက်မှန်ပါဘယ်ဒုက္ခဝိညာဉ်လည်းဘာသစ္စာတော့အလုံးမခံတာတဲ့ဒုက္ခဝိညာဉ်လည်းဘာသစ္စာလဲဒီနှစ်ခုတစ်ခုခုကြိုက်တယ်ဆိုတဲ့က तू ကဒုက္ခတိတာကြောက်တာဒုက္ခတိကြိုက်တယ်ဆိုတဲ့ကိုကသစ္စာနဲ့လျော်တဲ့ညာကွဲကိုထွက်သွားတာဒါတော်တော်နဲ့ထိုးထွန်းပြောပြပါလေစဉ်းစားပါခင်ဗျားတို့အလုတ်သဘောလေးကိုပိုးရှင်းတယ်ရှင်းအောင်အလုတ်လုတ်တဲ့ပုဂ္ဂိုလ်တွေမှာဒုက္ခတွေ့လားသူ့ရှိပြဒုက္ခတွေ့လဲသူ့ရှိပြရေးရေးတင်းဆုံးပြနိုင်မှုအရေးကြီးတယ်ဆိုတာဒါပရမတ်ခန္ဓာတွေ့တော့မှနောက်ဆုံးကြတော့ဝိညာဉ်ကိုမတွေ့တော့ဘူးဖောက်ပြန်တာနဲ့ပျက်စီးတာကြီးတွေ့သွားတော့တာဝိညာဉ်ဆိုတာအပြောပဲဝိဇ္ဇာမာနပြင်းညက်တကယ်တမ်းဉာဏ်မြင်ကြတော့ပရမတ်ဆိုတဲ့ခံစားတဲ့အမူအရာလေးတွေရဲ့ဖောက်ပြန်လိုက်ပျက်စီးလိုက်ဖောက်ပြန်လိုက်ပျက်စီးလိုက်အဲ့ဒီသဘောတွေမြင်လာတော့မှဒုက္ခဆိုတာလည်းအပြောပဲဒုက္ခဆိုတာလည်းအပြောပဲတကယ်ကြီးတော့ဖောက်ပြန်တာနဲ့ပြည့်စည်တာဆိုတော့မှအဲ့ဒီကြတော့သူကိစ္စသွားတွေ့တာဗျဖောက်ပြန်တယ်ဆိုတာဖြစ်ပေါ်တာလေပင်ကိုယ်သဘောစွန့်ပြီးတော့ပြန်ပေါ်လာတာကဖောက်ပြန်တယ်အဲ့ဒီဖောက်ပြန်တဲ့သဘောလေးနောက်ဆုံးပြည့်စည်တဲ့သဘောမရောက်ဘူးလားဒါဖြင့်ခန္ဓာကိုယ်ထဲမှာအစားထိုးတာနဲ့ပြက်တာပေါ့ဗျာအစားထိုးတယ်ဆိုတာဖောက်ပြန်တယ်ဟုတ်လားဖောက်ပြန်တာလေးပြည့်စည်သွားတော့ပျောက်ပြက်သွားတာဒါဖြင့်အစားထိုးတာနဲ့
ပြောက်ပြက်တာဆိုတော့သမင်မူရင်ရှားစားရင်ဆိုလို့လောကီမှာစကားဆိုးတယ်လို့အင်္ဂလိပ်ဆောင်းလိုက်မိလောင်လိုက်အင်္ဂလိပ်ဆောင်းလိုက်စီးပွားလေးရှားလိုက်ပြက်လိုက်ဒီတော့ဒီပုဂ္ဂိုလ်ကရှားခြင်းနဲ့စိတ်အိမ်ဆောက်ခြင်းနဲ့စိတ်ရှိပါမရှိပါဘူးဗျာထူပါဘူးကွာအစားထိုးရတာနဲ့အစားထိုးရပြန်လဲတော့ကြပြက်တာဒီတော့အစားထိုးရတဲ့ဒုက္ခလည်းဥပါကြီးအတော်အမောအဟိုက်ခံပြီးရှားရတာနော်တော်တော်ချိုးချရတာစူဆောင်းရတာနော်ငါတို့အစားထိုးရတဲ့ဒုက္ခသိတာမဟုတ်ဘူးသိပါဘူးဗျာအဲ့ဒီအစားထိုးတဲ့ဥစ္စာကလည်းနောက်ဆုံးကြတော့ပျက်စီးခြင်းရောက်တာပဲအဲ့ဒါသင်္ခါရနဲ့အိဋ္ဌာလို့ဘုရားကဟောထားတာအစားထိုးတာလည်းဒုက္ခမဟုတ်ဘူးဒုက္ခဟောပျက်စီးတာလည်းဒုက္ခပါဗျာဒါကြောင့်တလွင်ရပြောခဲ့တယ်ဥပါကြီးတို့ကအဖြစ်ကြတော့အပြည့်တော့မကြိုက်ဘူးဒါဖြင့်အဖြစ်ကြိုက်တယ်ဆိုတဲ့ဒုက္ခအပြည့်မကြိုက်ဘူးဆိုတာဒုက္ခဘုရားကဖြစ်ဒုက္ခပြည့်ဒုက္ခခမရတို့ကဖြစ်ဒုက္ခတို့ကူလွဲတာမျက်စိလေတာလीအဝိဇ္ဇာနဲ့တဏှာလှည့်စားတာဘုရားကြီးကအဝိဇ္ဇာကလှည့်စားလိုက်တာအဖြစ်ကတော့ဒုက္ခအပြည့်ကြမှာဒုက္ခဘုရားကအဖြစ်လည်းဒုက္ခအစားထိုးရတယ်လည်းဒုက္ခပျောက်ပြက်သွားတာလည်းဒုက္ခငါများတို့ကအစားထိုးရတာဒုက္ခပျောက်ပြက်သွားရင်ဒုက္ခဒီတရားလွဲပြီတော်ကိုလွဲပါစဉ်းစားအဲ့ဒါကြောင့်ဦးဇင်းတို့တရားဓမ္မတွေတကယ်တမ်းခန္ဓာဉာဏ်ရောက်အလုတ်မလုတ်သေးသည်မခိုင်ရဲဘူးကိုယ်အသိဉာဏ်မစင်ကြယ်သေးဘူးဟိုတွေးတဲ့အပေါ်မှာလဲကိုယ်ကတော့ခန္ဓာအားမကိုပဲနဲ့မြင်တဲ့ဉာဏ်ကိုဒီဉာဏ်ကိန်းလို့မြင်တာဒါသာနာတွင်ဉာဏ်ပါလားဒီဉာဏ်သာလည်းငါတို့အားကိုးရမှာဒါဒီဉာဏ်အားကိုးမှလည်းတို့လူရခီးရောက်တော့မှာပဲဒီခန္ဓာကိုဒီဉာဏ်ကိုအားကိုးလေးဒီခန္ဓာပေါ်မှာစွန့်ညင်တဲ့သဘောတွေပေါ်လာပေါ်ပါပါဗျာဒါတိတိကျကျစဉ်းစားပါဉာဏ်နဲ့လက်အားကိုးရင်ခန္ဓာအပြည့်တရားမြင်သိနာတယ်လေထိုးထွန်းမြင်ပြီးလာပါလိမ့်မယ်အခုဘုန်းကြီးဟောတဲ့အမြင်မျိုးတွေမဟုတ်တော့ဘူးနော်တကယ့်ကိုခန္ဓာဟောတဲ့အပေါ်မှာဉာဏ်ကဆုံးဖြတ်တဲ့အမြင်မျိုးတွေကိန်းလာပြီဒီခန္ဓာတက်တဲ့ဒုက္ခသစ္စာမှာဒုက္ခသစ္စာပဲဒုက္ခမဖက်ဒုက္ခတက်တယ်လို့ပိုင်နိုင်တဲ့ခါတော့ဆုံးဖြတ်ချက်ချရင်ဖြတ်စုဒီဒုက္ခညအောင်ချုပ်သွားဒုက္ခချုပ်သွားတဲ့နေရာတခြားလားတဲ့ဒုက္ခနိဗ္ဗာန်ပေါ်လာတာဒုက္ခနိဗ္ဗာန်ပေါ်လာရင်ခင်ဗျားတို့ဝင်မဲ့ညာပေါ်ဗျနိဗ္ဗာန်မက္ခသဆိုတော့ဒုက္ခနိဗ္ဗာန်ပေါ်ပြီးမှညာကပေါ်ရမှာအာယုံကပေါ်ပြီးမှအာရမဏိကဖြစ်ရမှာဒုက္ခလို့ပိုင်းခြားနိုင်တဲ့ညာကလည်းပိုင်းခြားလိုက်လို့ဖြတ်စုဒုက္ခလည်းချုပ်သွားဒုက္ခနိဗ္ဗာန်လည်းပေါ်ပါရောညာကဒီနေရာမှာအေးတာဒီနေရာမှာအတိလွတ်တာဒီနေရာမှာဒုက္ခမြူမှမရှိတာဆိုတာသူဉာဏ်ကသူဆုံးဖြတ်သွားလိမ့်မယ်ဒါကြောင့်ဒုက္ခရဲ့အဆုံးကိုဉာဏ်ရောက်အောင်လိုက်ပါဆိုတော့ဒုက္ခမှမသိတဲ့ပုဂ္ဂိုလ်ကဒုက္ခဆုံးတဲ့နေရာရောက်ဖို့ရခင်ဗျားတို့တွေ့ကြည့်ဘယ်လိုနည်းနဲ့မှမဖြစ်ဘူးဗျာဒါဖြင့်ဒုက္ခတွေ့ရင်ဒုက္ခအဆုံးရောက်ဖို့ရဟာဒါလမ်းစာတွေ့တာဒါဖြင့်ဒုက္ခတွေ့ဖို့ဆိုတော့ခန္ဓာဉာဏ်ဆိုင်မှာဒုက္ခတွေ့မယ်ဒါဖြင့်ခန္ဓာဉာဏ်ဆိုင်တဲ့အလုပ်ကိုကြိုးစားလုပ်ပါလို့တိုက်တွန်းရင်နိုင်ရှိတဲ့တော်ကြအောင်စို့